မင်္ဂလာပါရှင်။ဇန်ကုန်ခေတ်တက်ကနေပြက်လေကျိုးစိုးလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့တပိတ်ချင်းမြို့နယ်တွင်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်ပြည်သူတအုပ်ထံရရပြီးဇေယျဝါ900မှပြည်သူ2000ကျော်ထွက်ပြေးတိမ်းရှောင်နေရတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းတပိတ်ချင်းမြို့နယ်ကြာညက်တိုက်နယ်တွင်အကြမ်းဖက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခို
ကိုဗင်ကျင်းရအတွင်းလက်နေကြီးဖြစ်ပြစ်ခက်တိုက်ခိုက်ခဲ့ရာဂျင်းရွာနေပြည်သူများထွက်ပြေးတန်းဆောင်ခဲ့ရပြီးထို့သို့ထွက်ပြေးနေစဉ်အစံဖက်စစ်တပ်ကပြစ်ခတ်တဲ့လက်နေကြီးကြီးစားထိမှန်ကပြည်သူတအူးမစိုးရင်ရဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ကိုဗင်ရွာလေးကိုလက်နေကြီးတွေကြားလာလို့ထွက်ပြေးနေကြရတာပြည်သူတွေတအူးကတော့ပြည်သူတအူးကတော့ပြည်ရင်လွှာရင်နဲ့လက်နေကြီးထိမှန်လို့ဒဏ
တဲ့ကျေးရွာများမှာကိုပင်ကျေးရွာ၊လက်ပံကုန်းကျေးရွာ၊ဆယ်စင်ကုန်းကျေးရွာ၊မင်းကုန်းကျေးရွာ၊ပရိဖြူကျေးရွာတို့ဖြစ်ပြီးအိမ်အောင်စု800ကျော်လူဦးရေ 2000 ကျော်ရှိကြောင်းသိရှိရပါတယ်။စစ်တပ်ကလက်နက်ကြီးပစ်ခတ်နေတာက25ရက်ကနေ28ရက်နေ့လောက်ထိတရက်ကို2ကြိမ်ထက်မနည်းပစ်ခတ်နေတာအခုတော့ငြိမ်နေတဲ့စစ်ပေးရှောင်းတွေကအရင်ကတည်းကရှောင်းနေရတဲ့ပြည်သူတွေလည်းရှိတော့စားနပ်ရိက္ခာစေဝါမလုံလောက်မှုတွေနဲ့ကြုံတွေ့နေရပါတယ်။အဲ့ဒါအတွက်ဝိုင်းဝန်းကူညီပေးဖို့မြစ်တာရက်ခံကြပါတယ်ဟုတပိတ်ချင်းမျိုးနဲ့ပါကာဖာမတာဝန်ရှိသူတို့ကပြောကြားပါတယ်။ဆက်လက်တင်ဆက်ပေးမယ့်တင်အကြောင်းကတော့စစ်မှုထမ်းဥပဒေဖြင့်လူသေးစုဆောင်းနေသောအုပ်ချုပ်ရေးမှုနှင့်ယာယီမှုများကိုတိုက်ခိုက်သွားမည်ဟုမော်ဘီ PD ရဲ့ကြေညာတဲ့တင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းမော်ဘီမြို့နယ်မြောင်းတကာစံပြကျေးရွာမှာစစ်မှုထမ်းရဲ့ကင်းလုခွင့်ပေးမည်ဟုဆိုကာလူငယ်တအုပ်လျင်ငွေကျပ်တထောင်လုံးကျေးရွာအုပ်ချုပ်ရေးဖွဲ့ကကောက်ခံနေကြောင်းဒေသနေပြည်သူများကပြောကြားပါရယ်။ AB လ29ရက်မှစတင်ကမော်ဘီမြို့နယ်မြောင်းတကာစံပြရွာမှာယာယီမှုနဲ့စေယီမှုများကစစ်မှုထမ်းရဲ့ကင်းလုခွင့်ပေးမည်ဟုဆိုကာတအိမ်ကိုငွေကျပ်တထောင်လုံးအတင်းအဓမ္မလိုက်လံကောက်ခံနေကြောင်းသိရပါရယ်။အဆိုပါမြောင်းတကာရွာဟာအင်ဂျင်ထောင်ကျော်ရှိတဲ့စံပြကျေးရွာဖြစ်ပြီးစစ်မှုထမ်းရဲ့လူငယ်များရှိတဲ့နေအိမ်များကိုအဓိကထားကောက်ခံနေပြီးကျန်နေအိမ်များကိုစစ်မှုထမ်းရွေးချယ်ခံရသည့်နေအိမ်များကိုထောက်ပံ့ရဟုဆိုကာပြောဆိုကောက်ခံနေကြောင်းသိရှိရပါသည်။အုပ်ချုပ်ရေးမှုအဖွဲ့ကစစ်မှုထမ်းမဲ့သူကိုရှာထားတယ်လို့ပြောတယ်။သူတို့ပဲပေါင်းစားတာလားမသိပါဘူး။စစ်မှုထမ်းရမယ့်အရွယ်ရှိပြီးပတ်စံမထည့်ရင်ကင်းလုခွင့်မရှိဘူး။ထည့်တဲ့သူတော့လောလောဆယ်ကင်းလုခွင့်ရှိတယ်လို့ပြောတယ်။စစ်မှုထမ်းရမယ့်အရွယ်ရှိတဲ့အိမ်တိုင်းကိုပတ်စံလိုက်ကောက်နေတာတယောက်ကို1,000-2,000ထည့်ရတယ်။တယောက်ကို10,000နဲ့ကောက်နေတာဟုဒေသနေပြည်သူတအူကပြောဆိုပါတယ်။ထိုအချိန်မှာမော်ဘီမြို့နယ်အတွင်းစစ်မှုထမ်းဥပဒေဖြင့်လူသေးစုဆောင်နေသောအုပ်ချုပ်ရေးမှုနှင့်ယာယီမှုများ၏အမည်စင်များကိုမော်ဘီ PDF ကမေလ10ရက်နေ့မှာထုတ်ပြန်လိုက်ပြီးပြင်းထန်စွာအပြစ်ပေးမည်ဖြစ်ကြောင်းကြေညာချက်မှာဖော်ပြထားပါသည်။မော်ဘီမြို့နယ်အတွင်းအကြမ်းဖက်စစ်တပ်အတွက်စစ်သားစုဆောင်ပေးနေတဲ့မြို့နယ်အုပ်ချုပ်ရေးမှုရက်ွက်ကျေးရွာအုပ်ချုပ်ရေးမှုယာယီမှုဆေးမှုနှင့်အပေါင်းပါများကိုတတိပေးမှုမဟုတ်ဘဲလက်တွေ့တိုက်ခိုက်မှုများပြုလုပ်မည်ဖြစ်ကြောင်းသိရပါသည်။အဆိုပါအမည်စင်မှာပါဝင်တဲ့အကြမ်းဖက်စစ်ကောင်စီလက်ပါစီများနဲ့ပြည်သူများမိကက်စွာနေထိုင်ခြင်းများမပြုလုပ်ရနဲ့ပြစ်ခတ်တိုက်ခိုက်မှုများဖြစ်ပွားခဲ့ပါကပြည်သူများဝိုင်းဝန်းကူညီကြရဲ့မော်ဘီ PDF ကအတိပေးထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်တင်အကြောင်းကတော့စင်ဖြူကျွန်းနဲ့ဆလင်းမှာအုပ်ကြီးများနှုတ်ထွက်ခဲ့တော့လဲစစ်ကောင်စီကလက်ခံခြင်းမရှိ၍ဆက်လုပ်နေရတဲ့တင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းစင်ဖြူကျွန်းနဲ့ဆလင်းမြို့နယ်မှာစစ်ကောင်စီကအုပ်ချုပ်ရေးမှူး6ဦးထပ်မင်းနှုတ်ထွက်ခဲ့တော့လဲစစ်ကောင်စီကလက်ခံခြင်းမရှိ၍ဆက်လက်လုပ်ကိုင်နေရကြောင်းဒေသခံများကပြောပါရယ်။ဧပြီလ19ရက်ကမကွေးမြို့ဆလင်းမြို့နယ်စင်ဖြူကျွန်းမြို့ရှိအမှတ်1ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးကျော်ကျော်စင်အမှတ်2ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးနေလင်းအမှတ်3ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးကျော်ကျော်ခိုင်နဲ့စုံကုန်းကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးမျိုးမြင့်ဆိုတို့တရက်ထဲနှုတ်ထွက်ခဲ့ပါရယ်။အလားတူ AB 22ရက်မှာလဲစနင်းမြို့နယ်တမြင်ကင်းကျေးရွာနဲ့ပန်းတော်ကျေးရွာအုပ်ချုပ်ရေးမှူးများလဲတောင်ဝမနှုတ်ထွက်ကြောင်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးထံစတင်ထားတယ်လို့ဒေသခံများကပြောပါရယ်။သို့သောအဆိုပါနှုတ်ထွက်မှုများကိုစစ်ကောင်စီကလက်ခံခြင်းမရှိ၍အဆိုပါအုပ်ကြီးများဆက်လက်တာဝန်ယူနေရတယ်လို့ဒေသခံများကပြောပါရယ်။စစ်ကောင်စီကသူတို့ကိုနှုတ်ထွက်ခွင့်မပေးဘူးမပေးတော့ကြောင့်သူတို့ပြန်ပြီးတော့ဆက်လုပ်နေရတယ်။ငကိုကလေးကလည်းဟန်ပြအနေနဲ့တင်းတဲ့သဘောပါပါရယ်။ကြောက်လို့မို့ပေါ့ဒီဘက်ကကိုကလေးတွေကလည်းချင်းချောက်ထားတာတွေတတိပေးထားတာတွေရှိကောင်းရှိမှာပေါ့အဲ့ဒါတွေကြောင့်မဟုစင်ဖြူကျွန်းဒေသခံတို့ကရှင်းပြပါဗျ။ AB လအတွင်းစလင်းမြို့နယ်ရှိရက်ကြီးအုပ်ကြီးများအပြိုင်ဆိုင်နှုတ်ထွက်စာတင်ကြပြီးတချို့အုပ်ကြီးများဆိုလျင်နှုတ်ထွက်ပြီးကြောင်းကိုရွာသူရွာသားများသိရှိစေရန်ခြေရောက်တဲ့လော့စပီကာနှင့်ပါအတိပေးအော်ဟေးခဲ့ကြကြောင်းသိရပါဗျ။AB လအတွင်းကစလင်းနဲ့စင်ဖြူကျွန်းမြို့နယ်များရှိခြေရွာများမှာအုပ်ချုပ်ရေးမှုများဇက်တိုက်အသက်ခံခဲ့ရပါဗျ။
ထို့အပြင်စင်ပြူကျုံမြို့နယ်မနီမဝေရှိလင်းစင်ရဲစခန်းတညောင်ရဲစခန်းနှင့်စိတ်ပြူမြို့နယ်ရှိအမှတ်23ကာကွယ်ပစ္စည်းစက်ရုံများကိုပြည်ထောင်စုများကဝင်ရောက်တိုက်ခိုက်မှုများရှိခဲ့ကြောင်းထို့ကြောင့်အုတ်ကြီးများလည်းစိုးရိမ်လာ၍နှုတ်ထွက်စာတင်ခဲ့ခြင်းဖြစ်နိုင်ကြောင်းဒေသခံများ၏ပြောကြားချက်အရသိရှိရပါသည်။ ဆလတ်တင်ဆက်ပေးမယ့်တရင်ကြောင်ကတော့ဘူဒီရောင်မှာစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်လို့ဒေသခံတအူးသေဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဘူဒီရောင်မြို့နယ်အတွင်းမှာစစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးဒေသခံအမျိုးသမီးတအူးသေဆုံးသွားခဲ့ရတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်။အေဗီလာ30ရက်နေ့နေ့လယ်တနာရီဝန်းကျင်လောက်မှာဘူဒီရောင်အခ
ကျောင်းကပြောပါရယ်ခလာရနေရာ34တိုင်ရင်ကဖြစ်တာလက်နက်ကြီးကတော့တေးဆုံးသွားတဲ့အမျိုးသမီးကဘေးဘက်လက်နဲ့ဝမ်ပိုက်ပွင့်ထွက်ပြီးအဲ့ဒီနေရာပဲတေးသွားတာဖြစ်တယ်လို့သူကပြောပါရယ်မင်းများမျိုးနဲ့တွေ့မှလည်းမနေ့ကစစ်ကောင်စီကလေးချောင်းပုံးကျဲတိုက်ခိုက်ခဲ့တာကြောင့်ဈေးဟောင်းမိုင်းရက်ွက်ဥက္ကပြန်ရက်ွက်မှာလူနေအိမ်တွေမိလောင်ပျက်စီးခဲ့ရတယ်လို့ဒေသခံပြည်သူ၁၀ဦးဟာ
ยังคงได้จบเรียนไต้เวสาเจงเกเรลู ตินทานายะซีเยนิยะติยาบาเรยะคายตะโจเปียนไต้เวสาเจงเกเรณะทองนะเซตองกุเนโนเวมาสะตองยะกาเนณะทองนะเซตลีกุเนมะลานะเซตเตียติลีลาจอตวยมะยะตาติซองตูอูเยฮาเนตะยางคุณะเซตโกอูชิบิตะยางยาชิตูเลียชิเซตชาอูทิชิเกเรลูยูเอลีเอเยลูดาเจสานาทอกทายเนพื้นโยเยสายาปูปองสาวยะเยยอเอชดีซีโอเยทุเปียนเซตซีเยนิยะติชิยาบาเร ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ကြောက်ကြီးမြို့မှာစစ်ကောင်စီတပ်သား600ရောက်ရောက်ရှိပြီးတပ်မဟာ900ကိုစစ်ကြောင်းထိုးဖို့ရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းကြောက်ကြီးမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်600ဝန်းကျင်ရောက်ရှိနေပြီးအဲ့ဒီထဲကတပ်ဖွဲ့ဝင် စစ်တပ်ရင်တန်းတဲ့အတူလိုက်ပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကချောမီလူဆိုတဲ့နေရာမှာရောက်နေကြတာတပတ်လောက်ရှိနေပြီလို့သိရတယ်။အဲ့ဒီမှာစစ်ကောင်စီတပ်ဖွဲ့ဝင်တရာကျော်လောက်ရှိတယ်။သူတို့တွေတပြိုင်တည်းလာတာမဟုတ်ဘူး။နည်းနည်းစီတက်လာတာလို့သိရတယ်ဟုအဆိုပါသတင်းရှင်မြစ်ကပြောဆိုပါတယ်။ KNU တပ်မဟာ9နေမြစ်ကဖာပုံမြို့အပါဝင်ဖာပုံမြို့အခြေစိုက်စစ်ကောင်စီတပ်ရင်19နဲ့